ပြည်နယ်တွင်းကယူကဝယ်ကျင်းပကွင့်မရတဲ့မြို့နယ်တွေမှာဂျာပြယူကဝယ်အမြန်ဆုံးကျင်းပနိုင်မှုဝေမဆနေ့ရက်နေ့ကရခိုင်တပ်အေးရဲ့ထုတ်ပြန်မှုပေါ်ယူကဝယ်အနိုင်ရပါတီဖြစ်တဲ့မြို့သားတင်မှုခရစီအဖွဲ့ချုပ် NLD တမတော်နဲ့နိုင်ငံရေးပါတီအချို့ကကြိုးဆိုတယ်လို့ဆိုကြပါတယ်ရခိုင်တပ်အေးဖွဲ့ရဲ့ထုတ်ပြန်ခြင်းညာချက်ထဲမှာတော့တဖက်တပ်အပြစ်ခတ်ရဲစဲမှုကိုဒီဇင်ဘာ30ရက်နေ့ထိတိုးမြင့်ပြီး ရခိုင်ပြည်နယ်တွင်းကယူကောက်ဝယ်မကျင်းပဖြစ်တဲ့မျိုးနယ်တွေမှာဂျာပြယူကောက်ဝယ်ကျင်းပဖို့ကိုသဘောတူပေမဲ့ကျင်းပဖြစ်မဖြစ်ကတော့ပြည်ထောင်စုယူကောက်ဝယ်ကော်မရှင်ရဲ့ဆုံးဖြတ်ချက်ကသာအဓိကဖြစ်တယ်လို့ NLD ပါတီရဲ့ဗဟိုလုံးမှုဆောင်ကော်မတီအဖွဲ့ဝင်ဒေါက်တာမျိုးညွန့်ကပြောပါတယ်တောင်ခုမှလည်းကျွန်တော်တို့ရဲ့ကိုယ်စားလှယ်လောင်းပြိုင်ပတုံးဖန်စီခါရတယ်နောက်ကျွန်တော်တို့အဖွဲ့ဝင်ခုနှစ်ဦးကိုလည်းချင်းချောက်ခါရတယ်ဒီလိုအခြေအနေမျိုးမှာကျွန်တော်တို့ကရှား တော့ဒေတာကံပါတီတွေနဲ့ရှင်ပြိုင်ရတဲ့အခါမှာကျွန်တော်တို့တပန်းရှုံနေပါဒါဟာတရားမျှတမှုရှိတဲ့အခြေအနေမျိုးပါအဲ့ဒီလိုအခြေအနေမျိုးမှာကျင်းပပြင်မယ်ဆိုရင်ကျွန်တော်ကဝင်ရောက်ရှင်ပြိုင်မှာဖြစ်ပေမဲ့ရွေးကောက်ပွဲရဲ့လွတ်လပ်ပြီးတရားမျှတမှုကတော့မေးခွန်းထုတ်စရာဖြစ်နေမှာပါလက်ရှိကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲမှာရခိုင်ပြည်နယ်တွင်းနေရာတော်တော်များများမှာအနိုင်ရရှိခ
ဒီလိုဆောင်တာကိုကြိုးစားရမှာဖြစ်တယ်လို့အေအန်ဘီပါတီရဲ့ပြောရေးဆိုခွင့်ရှိသူတော့အေနုစိန်ကပြောပါတယ်ဟုတ်ကဲ့တမောကြည့်ပါတယ်ဒီတော့တစ်ဖက်နဲ့တစ်ဖက်နဲ့အမျိုးမျိုးဟိုတိုက်ပွဲတွေဖြစ်နေတဲ့အချိန်မှာဟိုအေအေကထုတ်ပြန်တာကိုချက်ချင်းကြီးပဲတမတော်ကသဘောတူညီပြီးတော့နိုင်ငံအေအေမှာပူးပေါင်းပါဝင်ကြမယ်ကြာတကယ်ကိုမင်္ဂလာရှိတဲ့ကြိုးစားမယ်ချက်ဖြစ်ပါတယ် ဒါပေမဲ့ရခိုင်ဒီမိုကရေစီဥပဒေချုပ်ပါတီ ELDF ပြောရေးဆိုခွင့်ရှိသူဦးမျိုးကျော်ကတော့ပါတီတွင်းလှုပ်ဆောင်စရာကိစ္စတွေရှိတာကြောင့်ဒီအခြေအနေနဲ့ပတ်သက်ပြီးမပြောကျင်ဘူးလို့ဆိုပါတယ်အခုလိုရခိုင်တပ်အေရဲ့ထုတ်ပြန်ချက်အပေါ်တပ်မတော်ဘက်ကလည်းကြိုးစားကြောင်းနဲ့ပြင်မဖြစ်ခဲ့တဲ့မျိုးနယ်တွေမှာအမြန်ဆုံးကျင်းပနိုင်ဖို့နှိမ့်နိုင်ဆောင်ရွက်သွားမယ်လို့တပ်မတော်သ
ကိုတက်ဆိုင်ရာအဖွဲ့စည်းတွေနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့ပါရှိပါတယ်။ရခိုင်ပြည်နယ်ရေကောက်ဘွယ်ကော်မရှင်အတွင်းရေးမှူးဦးသူရိန်ထွတ်ကတော့ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်၁၇မြို့နယ်လုံးမှာမဲယုံသုံးပစ္စည်းတွေရှိနေတဲ့အတွက်ရေကောက်ဘွယ်လုပ်ဖို့အစဉ်သင့်ရှိနေရဲ့လို့နိုဝင်ဘာ၁၂ရက်နေ့ကမြစည်းမရဲ့ဆက်သွယ်မေးမြန်းမှုပေါ်ပြန်လည်ဖြေကြားပြောဆိုထ
PCB နောက်6လခန့်ကြာမှကျင်းပနိုင်မယ်လို့သိရပါတယ်ခင်ဗျာ